အန်ဆွန်ဒိမန်နဲ့မြန်မာအပြန်အလှန်မွေးနေ့ဆူတောင်းပေးကြစို့လက်ကေသွဲလက်ပင်တန်းန်းကျောင်းမှာဆမလက်ကေသွဲနဲ့ဆမချုံမလင်တို့သည်ဒိမတ်တန်းန်းတို့များအားအပြန်အလှန်မွေးနေ့ဆူတောင်းပေးသောအလေးချင်းဖြစ်ပြောဆိုမီ Happy Birthday Cheluket Mepo Sasalain Happy Birthday Cheluket Mepo Sasalain Happy Birthday Cheluket Mepo Sasalain မြန်မာတန်တွက်မှာ Cheluket Mepo Sasalain ဖြစ်သည်အနက်မှာပျော်စရာမွေးနေ့လေးဖြစ်ပါစေဖြစ်သည် Every momentပျော်စရာမွေးနေ့လေးဖြစ်ပါစေပျော်စရာမွေးနေ့လေးဖြစ်ပါစေပျော်စရာမွေးနေ့လေးဖြစ်ပါစေဖြစ်သည် Every moment have permanent happiness and speed 14 November 2020 Saturday 4:52 PM Lucky Dwell Beauty School and Salon Address 215 First Road Jakasan Road ကျောင်းမြောင်းတောင်မွေးရန်ကုန်မြန်မာ Phone 0997883685 Another Phone 0996468874 Thanks Lucky Dwell Love You in the Nanza Amaniya 15 ပထမတဲ့ Jakasan Lan ကျောင်းမြောင်းတောင်မွေးရန်ကုန်မြန်မာနိုင်ငံကျောင်းမြောင်းဈေးမှတ်တမ်းရှိဖုန်းနံပါတ်က399-99-88-3655နောက်တစ်လုံးက399-964-88-4 ထာဝရမိနစ်တိုင်းစက္ကန့်တိုင်းပြောင်းလဲကြပါစီကျေးဇူးများတင်နေနော်ဩကျေးဇူးများတင်နေနော်